vis-à-vis, sinon y a vie. Vous savez bien ici là, non? Mi ricordo un attimo, mi sentivo male. Più mi vuole che la prima cosa che mi ha fatto è che mi ha fatto una cosa. Mi ha fatto una cosa che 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 mi陈斌，你也蛮那气的。你这边的身材，你别那么不读妈妈写的文章呢。你过年天气都热了，啥人到来忙忙的呢？你说来到来的得了了，我身材是虚的呀。陈斌，俺们家自家生不着钱了，苦啊啥比你等年轻的不好找，俺抓的。 我去送这点钱走路，那没事啊，厉害。阿红，我那嘛不嘛那么需要，我怕嘛不嘛那么需要了。 那哈顺便看一下了啊，把人家马路了。恁这边的现在，恁别那么不那么吃的，不要了。我啥比恁多年轻的好着。好的，好的，恁我不多那么吃，不拿钱放我的。恁那么的不那么吃，不要嘛了，恁看咱让啥拿你往后。 我有啥了？对象那样吃的，谁家吃的那么多了？
ကိုဝါသနာပါတဲ့အရာတွေနောက်ပဲလိုက်နေတယ်။တာမန်လူငယ်လေးတယောက်ပါ။အဲဒီနောက်မထင်မထားတဲ့အချိန်မှာကျွန်တော်ဘဝရဲ့အဆိုးဆုံးအရာတစ်ခုကြုံတွေ့ခဲ့ရတယ်။ကျွန်တော်အရန်စိတ်ဓာတ်တွေကြားခဲ့တယ်။လူတိုင်းကကျွန်တော်ကိုရှောင်ပယ်ခဲ့ကြတယ်။ဒါပေမဲ့ဒီအရာလေးတစ်ခုကြောင့်ပဲကျွန်တော်ကိုခွာပြန်လည်ဖြစ်စေခဲ့တယ်။မအေးအိမ်မှာနေနေနေတည်းရဲ့ဩငါဘုရားဆိုကိုဘုရားကြောင့်ကိုပြန်တွေးတဲ့အခါမှာ Immanuel ဆိုတဲ့ဘုရားကသာကျွန်တော်နဲ့တူမရှိခင်ရင်ကျွန်တော်ဆုံးဖြတ်တတ်သွားနိုင်တယ်လမ်းပေးလည်းရောက်သွားနိုင်တယ to know ya bwa goro myeta goro ne tu samye shwe jan tu တင့်ရဲ့အနာမှာတခါတည်းရင်တင်ကိုယ်တိုင်ဘဝကိုလက်လျှော့ခြင်းခဲ့ဖူးမှာပါအဆုံးစီရင်လိုက်ဖို့ထိတွေးကောင်းတွေးဖူးပါလိမ့်မယ်ဒါပေမဲ့တင်နဲ့ကျွန်ုပ်ကိုးကွယ်တဲ့ဖခင်ကဘာအတွက်ကြောင့်ပဲဖြစ်ဖြစ်တင်အဲ့လိုအခြေအနေမျိုးတွေကိုလှုပ်ဆောင်ဖို့ခွင့်ပြုမှာမဟုတ်ပါဘူးလူတွေကမေးပါလိမ့်မယ်ဘယ်မှာလဲနင်တို့ဖခင်ဟုတ်တယ်ထုတ်ပြเสียမရှိပေမဲ့တင်နဲ့ကျွန်ုပ်အနာမှာအမြဲရှိတာကိုခံစားဖူးပါလိမ့်မယ်တခါကစိတ်ညစ်နေတာနဲ့ယထာတန်လန်းဘက်ကိုလမ်းလျှောက်ထွက်တယ်မမရရညနေ4နာရီခွဲရှိပြီဘယ်မျိုးပဲယထာမှအဲ့ချိန်မလာတော့ဘူးဆိုတာကိုသိနေတဲ့အတွက်လမ်းလျှောက်နေတဲ့ချိန်ယထာတစည်းကကျွန်တော်ရဲ့ကြောဖက်ကနေဟွန်းတန်ပြေးနေအချက်ပေးပြီးလာနေပြီမယ်ကျွန်တော်ကနားမကြားနိုင်တဲ့အတွက်ယထာဟွန်းအချက်ပေးတန်ကိုမကြားနိုင်ခဲ့ဘူးအဲ့ချိန်မှာကျွန်တော်ရဲ့အထဲကနေတယောက်ယောက်ကအခုချစ်ချင်းဘေးကိုကတ်ခုချစ်ချင်းဘေးကိုကတ်ခုချစ်ချင်းဘေးကိုမကတ်ရင်တေလိုက်မယ်
ခုချစ်ချင်းကပ်ပါဆိုပြီးအော်နေတယ်လို့ကျွန်တော်အထဲကနေကြားနေရတယ်စိတ်ထဲကထင်တာနေမှာပါဆိုပြီးမတိချင်အောင်ဆောင်နေခဲ့လိုက်တယ်ဒီလိုပဲနောက်တစ်ခါအခုချစ်ချင်းရထားလမ်းကနေဘေးကိုမကက်ရင်တေလိမ့်မယ်နော်လို့သတိပေးတဲ့ကိုကျွန်တော်အထဲကနေထပ်ကြားပြန်တဲ့အခါမှာဘေးကိုတခါတည်းကယထာအဖြစ်လူပါလွင့်လောက်တဲ့အရှိန်ကြားတဲ့ဒေဘေးကနေလွမြောက်ခဲ့တယ်ဟုတ်ပါတယ်သေချာပါတယ်အီမာနွေလာဖေယားပါအမြဲတတိနဲ့ကြီးရှုတော်မူသောဖေယားသူပေးတဲ့အသက်တာကျွန်တော်စီမှာမရှိခဲ့ရင်ဒီလောကကြီးကိုနှုတ်ဆက်ခဲ့တာကြပါပြီ။ဘုရားခင်ကောင်းချီးပေးပါစေ။